저는 누군가 이상하게 မြို့ပွင့်ပါလေခေါတော်ကကိုတော်ဘောကိုဆောင်ပြီးကိုလုတ်ချင်ကိုတင်ရလုတ်မရဘူးဆိုရဲ့အခြေအနေဖြစ်ရှန်ကုန်တက္ကသိုလ်ကျောင်းသူကျောင်းသားတွေနဲ့တွေ့ဆုံခဲ့တယ်ရှန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဟာမြို့ကွင်းပါတဲ့ခေါတော်အလံအောင်မှာကိုတော်ဘောကိုဆောင်ပြီးကိုတင်ရအဖွဲ့တွေထပ်မဖွဲ့ရဘူးလို့သတိပေးပြောဆိုခဲ့ပါတယ်ခမိုင်းစင်လာကြီးမာတဲ့ခေါတော်အလံအောင်မ
ီးပုံဆိုတာရှိလို့ကျောင်းသားတွေစုပေါင်းထားတဲ့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ရဲ့ဖွဲ့စည်းပုံကိုတေချာလည်လာကြဖို့ကိုလည်းတိုက်တွန်းခဲ့ပါသေးတယ်။ကျွန်တော်တို့အားလုံးအမှုကံထားတဲ့မြို့ပွဲပါလေကိုတော်ဟာကိုတော်ဘောကိုဆောင်ပြီးကိုလုပ်ချင်ရကိုတင်ရလုပ်လို့ရအောင်ဆိုတဲ့အခြေအနေတွေဖြစ်နေတာ။အားကြောင့်လည်းလွတ်လပ်ရေးကြိုးပမ်းမှုနဲ့တူဒီကိုတော်နဲ့မြို့ပွဲပါတဲ့ကျောင်းသားသမဂ္ဂရဲ့အနန္တောကကွန်စတီတူရှင်းနဲ့ညီရှိနေတာဖြစ်ပါတယ်။အဲ့တော့ကိုဘက်ကတရားတစ်ခုငါလည်းအခွင့်အတော်မယ်လို့လုပ်လို့မရဘူးဆိုတာကိုလည်းတတိချက်ဆက်ဖြစ်ပါတယ်။နော်ဒါကြောင့်မို့ကျွန်တော်တို့ကသမိုင်းစဉ်မှာကြီးမားခဲ့တဲ့ဒီခွတော်ကလတိုင်းပြည်ဆိုရင်ဒီသမိုင်းကိုတိတိချာချာသိလာဒီသမိုင်းနဲ့အညီကျောင်းသားသမဂ္ဂရဲ့စနစ်တကျပြန်ပြီးပေါ့ပေါ့လို့ပြောပါတယ်။အခုလိုတွေ့ဆုံပွဲကိုကျောင်းသားများပြားတက်ရောက်ခဲ့ပြီးပညာရေးအဆင့်မြင့်တင်တဲ့ကိစ္စကျောင်းသားသမဂ္ဂရည်တည်ရေးနဲ့မြို့ရင်းသွားလာရေးကိစ္စတွေကိုကျောင်းသားတွေဘက်ကတင်ပြခဲ့ကြပါတယ်။လက်ရှိကျောင်းသားတွေအနေနဲ့ပြဿနာတစ်ခုခုဖြစ်တိုင်းဆန္ဒပြလှုပ်ရှားကြတာတွေကိုပြန်လည်သုံးသပ်တင်ကြောင်းကိုလည်းဦးဖြိုမင်းသိန်းကပြောဆိုခဲ့ပါသေးတယ်။ဒီလိုပါကြောင့်ပြောဆိုခဲ့တာလေ။တစ်ခုခုဖြစ်ရင်ဆန္ဒပြပြီဆိုတဲ့လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်အနည်းငယ်ပြောချင်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းအမိန့်ပေါင်းကျောင်းသားတယောက်အနေနဲ့ဒီတက်ကူတွေကလည်းကျွန်တော်ဖတ်ခဲ့တာဖြစ်ပါတယ်။ကျွန်တော်အပြင်းအောင်လည်း15မိနစ်လောက်ကျွန်တော်နေခဲ့ရတယ်။ကျွန်တော်တို့ရဲ့ဘဝတွေမှာပိတ်ဆက်ခဲ့ရတဲ့ဖြတ်တန်းခဲ့ရတဲ့ကျန်းမာရေးအခြေအနေအများကြီးဒီအခြေအနေတွေအတွက်ကျွန်တော်တို့ရဲ့နောင်မျိုးဆက်တွေဖြစ်တဲ့လူငယ်တွေဒီလိုပိတ်ဆက်စေရမလိုတော့ကျွန်တော်တို့ရဲ့ပိတ်ဆက်ခံမှုတွေအတွက်ဒီမျိုးဆက်တွေကိုထပ်ပြီးဒီလိုပဲအကျဉ်းတောင်နဲ့တွားရအောင်မယ်လို့ကျွန်တော်တို့လမ်းပြနေစေရမလိုတော့ကျွန်တော်တို့အားလုံးအမှုရတာနဲ့အခြေအနေကနေပုံမကောင်းမွန်တဲ့ခြိမ်းမ်းနေတဲ့ပုံမကောင်းမွန်တဲ့အစ်စ်ကိုကြောင့်ဒုက္ခမှုတွေလူတော့တဲ့အခြေအနေတွေရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဟာတက္ကသိုလ်အဥပဒေတွေပေါ်လာမယ်ဆိုရင်တော့ကျောင်းအုပ်ချုပ်ရေးပိုင်းဆရာအပြောင်းရွှေငွေကြေးကိစ္စကအစတက္ကသိုလ်တွေကိုလွတ်လပ်ခွင့်ပေးမှာပါလို့ပြောဆိုခဲ့ပြီးကျောင်းသားတွေအနေနဲ့တက္ကသိုလ်အဥပဒေကိုရေးဆွဲရမှာပါဝင်သင့်ပေမဲ့တနိုင်ငံလုံးကိုလွှမ်းခြုံမဲ့အစိမ့်မြအမျိုးသားပညာရေးဥပဒေရေးဆွဲရမှာတော့မပတ်သက်တင်ချောင်းကိုလည်းပြောဆိုခဲ့ပါတယ်